ကျွန်တော်တို့နောက်ပတ်ဆိုလို့ရှိရင်တော့UFC White House Main Event ပွဲဖြစ်တဲ့ Justin Gaethje နဲ့ Ilia Topuria တို့ရဲ့ပွဲလာပြီပေါ့ဗျာနော်အဲ့တော့ကျွန်တော်အဲ့ဒီပွဲကိုကျွန်တော်သုံးသပ်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့Ilia Topuria ကနှစ်တုန်းက Charles Oliveira နဲ့ထိုးတယ်အဲ့ဒီပွဲမှာသူနိုင်ထားတယ်နိုင်ပြီးွားတဲ့နောက်ပိုင်းမှာသူ့ရဲ့လူမှုရေးပြဿနာတွေလူမှုရေးကိစ္စတွေနဲ့ဒီတန်စကာဝိုင်းထဲကိုပြန်မလာနိုင်ခဲ့ဘူးပေါ့နော်ဒါအခုပထမဆုံးတန်စကာဝိုင်းထဲကိုပြန်လာမှတစ်နှစ်လောက်ကြာသွားပြီတစ်နှစ်လောက်ရှိသွားပြီဆိုတော့ပွဲတော့ဝေးသွားပြီလို့ကျွန်တော်တို့ကသုံးသပ်လို့ရတာပေါ့နော် Ilia Topuria ပွဲဝေးနေပါတယ်Justin Gaethje ကိုကြည့်လိုက်မယ်ဆိုတော့ Justin Gaethje ကဒီနှစ်ရဲ့ဒီတလပိုင်းအစောပိုင်းလာမှာတဲ့ကဒီ Paddy Pimblett လို့လူငယ်ကစားသမားတစ်ယောက်ကို၅ကြီးထိုးပြီးတော့ပရိသတ်အကြိုက်ထိုးပြသွားတယ်အဲ့ဒီပွဲမှာလည်းတော်တော်စွမ်းဆောင်ရည်ကောင်း performance ကောင်းကိုပြသပြီးတော့သူမအိုသေးဘူးဆိုတဲ့အကြောင်းသူပြထားတယ်ပေါ့ဗျာနော်ပြထားတယ်ဆိုတော့ဒီပွဲမှာ Justin Gaethje ကလည်းperformance ကောင်းနေရှိနေသေးတယ်Ilia Topuria ကလည်းပွဲဝေးနေတယ်ဆိုတော့ကျွန်တော်အမြင်ပြောရလို့ရှိရင်ပေါ့နော်ပွဲစပထမချီမှာတော့နည်းနည်းလေးIlia Topuria ကလည်းနည်းနည်းလေးတော့အထနေတယ်ပထမအချီမှာဆိုသူအနေနဲ့နည်းနည်းသွေးမပူဘူးပေါ့နော်သွေးမပူသေးတဲ့အချိန်မှာနည်းနည်းစမ်းတဝါဖြစ်တယ်နောက်ပြီးကြတော့ဒီ Justin Gaethje ကလည်းအဲ့လို pressure ပေးတတ်တယ်ပေါ့နော် pressure ပွဲစမှာတယ်ပွဲစမှာတွေက pressure ပေးတတ်တယ်ဆိုတော့ပထမအချီအစောပိုင်းမှာတော့တော်တော်လေးကျွန်တော်စတာပွဲစတာနဲ့ကြည်ကောင်းမယ်လို့ထင်တယ် Justin Gaethje တာမယ်လို့လည်းကျွန်တော်ထင်တယ်ပထမအချီလောက်မှာဒါပေမဲ့ဒီကွင်းထဲမှာအသားကျသွားပြီးဆိုလို့ကတော့ဒုတိယအချီလောက်ဆိုရင်တော့ Ilia Topuria ပြန်စီးသွားမယ်လို့ထင်တယ်ဗျနော်နောက်ပြီးကြတော့ Ilia Topuria ရဲ့ကစားတဲ့ style ပေါ့နော်ကစားတဲ့ style ဒီကျွန်တော်တို့ဒီသူ့ဘက်ကဒီ enemy ဘက်ကဝင်လာတဲ့ဟာကိုသူ့အနေနဲ့တစ်ဖက်လူရဲ့ဝင်လာတဲ့ဟာပေါ်ကိုကြည့်ပြီးတော့ကောင်တာပြန်ဆော့တဲ့ကစားသမားအဲ့တော့သူ့ကိုဝင်လာအောင်လို့ခေါ်တယ်အဲ့ဒါကိုမသိဘဲနဲ့ဝင်သွားရင်အမှောက်သိပ်ခံရတာပဲဥပမာပြောရပါဆိုရင် Charles Oliveira ပွဲစောစီစီသွားဝင်တယ်စောစီစီအထိုးခံရတယ်ဒီလိုသဘောမျိုးပေါ့နော်ကျွန်တော်ပြောချင်တာအဲ့တော့အဲ့လိုမျိုးစောစီစီဝင်တာ तू ကနှစ်ကြောင်းပေးပြီး तू က Ilia Topuria ပေးဝင်တာဗျအဲ့လိုထိုးတတ်တဲ့ပုံစံကကျွန်တော်ပြောပြမယ်ဒီလို boxing နဲ့ဒီ striking ထိုးတဲ့လူတွေတော်တော်များများ Joshua Ban မှာလည်းတွေ့ရတယ်Joshua Ban ဒီလည်းဒီ Tesla တိုက်တာကိုပေးဝင်တာဝင်ဆွဲဆို ground သမားဆိုလာဝင်ဆွဲခံတယ်ဆွဲခံပြီးတော့ဒီကောင်ဆွဲလို့ရတော့ပြီဆိုလို့ယုံကြည်ပြီးဝင်ဆွဲတဲ့အချိန်ကျမှထိုးတာ Ilia Topuria လည်းအဲ့လိုပုံစံပဲကျွန်တော်ကြည့်ရသလောက်လေးလာကြည့်ရသလောက်ပေါ့နော်သူတို့ကနှစ်ကြောင်းပေးထားတယ်ပြောကျွန်တော်တို့ဖဲသမားတို့နှစ်ကြောင်းပေးထားတယ်လာဝင်လာပြီးပိုက်ပြီဆိုမှရိုက်မှာအဲ့လိုပုံစံမျိုး Ilia Topuria အဲ့တော့ Justin Gaethje ရဲ့ပုံစံကလည်းအဲ့လိုပုံစံပဲ Justin Gaethje ရဲ့ပုံစံဘာကြောင့်လဲဆို Ilia Topuria အကြိုက်ပုံစံဖြစ်နေတယ်ဗျဒီပွဲကပြောရရင် Ilia Topuria အကြိုက်ပုံစံဆိုတာ Justin Gaethje ကဝင်ပြီး pressure ပေးမှာသူကအဲ့ pressure တန်ကိုမခံနိုင်တဲ့အတွက် Paddy Pimblett နဲ့ပွဲမှာလည်း Paddy Pimblett လစ်သွားတယ်เนาะဒီ pressure လိုက်ပေးတဲ့တန်ကိုမခံနိုင်ဒီ power punch တစ်လုံးကဒီကောင်းနေ Justin Gaethje တို့ဒီ Dustin Poirier တို့အလုံးတွေကထိလိုက်ရင်သိရမှာပွင့်သွားမှာပေါ့နော်အဲ့လိုပုံစံမျိုးဆိုတော့အဲ့လို pressure လိုက်ပေးလို့ pressure တန်မခံနိုင်တော့ Ilia Topuria ရှုံးသွားမယ်ဒါပေမဲ့အဲ့ဒီ Ilia Topuria ကအဲ့ဒီပေးတဲ့ pressure တန်ကိုကောင်းကြီးဖြည့်ရှင်းတတ်တဲ့ကစားသမားဖြစ်နေတယ်အဲ့တော့ဒီဘက်မှာကျွန်တော်အမြင်ကသုံးသပ်ရလို့ရှိရင်သူများတွေပြောလို့ပေါ့၅ကြီးအထိရောက်မလားဆို၅ကြီးအထိရောက်ဖို့ကြတော့ဗျာကျွန်တော်စဉ်းစားကြည့်လိုက်၅ကြီးအထိကိုဒီကစားသမား2ယောက်၅ကြီးအထိရောက်ဖို့အမလေးခင်ဗျာဒီပါဝါဒီလိုထိုးတဲ့ပုံစံနေတယ်ဗျာ၅ကြီးအထိဆိုခေါင်းတွေတော့ပါပါမလားမသိဘူးကျွန်တော်အထိုးခံရတာနဲ့အဲ့လိုစဉ်းစားမိတယ်အဲ့တော့ကျွန်တော်စိတ်တင်2ချီ3ချီလောက်မှာပဲပြတ်သွားမှာဗျနောက်ပြီးကြတော့ကစားသမား2ယောက်လုံးကလည်းအဲ့ဒီလောက်အချီကိုအရောက်မခံဘူး2ယောက်လုံးကဖြတ်မဲ့ကစားသမားတွေဗျာအဲ့ဖြတ်မဲ့ကစားသမားတွေဖြစ်တဲ့အတွက်သူတို့အပိုင်ဖြတ်မှာအဲ့တော့ Justin Gaethje ကပဲအပိုင် pressure ဝင်ပေးပြီးဖြတ်နိုင်မလားIlia Topuria ကပဲဒီ Justin Gaethje ဝင်လာတဲ့အလုံးတွေကိုသူ့ရဲ့ကစားကွက်ထဲကိုနှစ်ကြောင်းပေးပြီးတော့အဝင်ခံပြီးတော့ Justin Gaethje ကိုထိုးမလားဆိုတာပဲကြည့်ရမှာ
အဲ့တော့ကျွန်တော်အမြင်ကသုံးသပ်ရလို့ရှိလို့ရှိရင်တော့ပွဲဝင်းနေတဲ့အတွက်အီလီယာတိုပိုရီယာအနေနဲ့နည်းနည်းလေးရုန်းကန်ဖို့ရှိတယ်တကယ်တမ်းထိုးတဲ့သူရဲ့ငါရဲ့ထိုးမယ်ဆိုလို့ရှိလို့ရှိရင်တော့ကျွန်တော်အီလီယာတိုပိုရီယာကိုပိုကြိုက်တယ်နောက်တစ်ချက်ဒီကျွန်တော်တို့ဒီကျွေတလဲကြက်တခုံဆိုတဲ့စကားရှိတာပေါ့နော်ဒီဂျက်ဆင်ဂေဂျီရဲ့ကြက်မိုက်ဖြစ်တဲ့အတွက်ကြောင့်သူ့မှာတစ်ချက်ပြီးကောင်းတစ်ချက်ခုံကြက်တစ်ချက်ခုံဆိုတဲ့ကစားပေါက်လေးတွေတော့ရှိတယ်အဲ့ဒါဒီ high kick ပေါ့နော် high kick လေးတွေ high kick တွေကန်တဲ့အချိန်မှာထိသွားလို့ရှိရင်တော့ကြောက်သွားနိုင်တယ်ဒါပေမဲ့ကျွန်တော်ဟိုတနေ့ကဗီဒီယိုလေးမှာလည်းတင်ပေးထားပါတယ် high kick ထိတာတော့မှ high kick ထိတယ်ဂျောကိုထိတာတော့မှအီလီယာတိုရီယာမကြောက်ဘူးပေါ့နော်ဒါပေမဲ့ကန်တဲ့ power ချင်းနဲ့ဟိုဟာဒီနဲ့လည်းစိုင်တော့စိုင်ပါတယ်ထိချက်တွေနဲ့လည်းစိုင်တော့စိုင်တယ်ဒါပေမဲ့အီလီယာတိုရီယာလည်းတော်တော်လေးမာတယ်အဲ့တော့ဒီပွဲကကျွန်တော်ခံမှန်းရ2ချီ3ချီမှာတယောက်အနိုင်ပဲ9ချီတော့မရောက်ဘူးလို့ကျွန်တော်အမြင်တယ်ဘာကြောင့်လဲဆိုတော့ striking သမား2ယောက်တွေ့တယ်2ယောက်လုံးကလည်းပွဲဖြတ်ဖို့ဆန္ဒရှိတယ်စောကြတယ်ဆိုတော့ဘာပဲပြောစောစီးပွဲပြတ်သွားမှာစောစီးပွဲပြတ်သွားမှာအဲ့တော့ပထမချီမှာတော့ဒီဟိုလိုမျိုးချာလီဆိုလီဗီယာလိုပြတ်သွားမှာတော့မဟုတ်ဘူးဗျာသိရမလားအဲ့အီလီယာတိုဘိုရီယာရဲ့အထနေမှုကြောင့်ပထမချီမှာအီလီယာတိုဘိုရီယာနည်းနည်းလေးနှိမ့်မယ်နောက်2ချီ3ချီမှာအီလီယာတိုဘိုရီယာကစီးပြီးတော့နိုင်သွားမယ်လို့ထင်တယ်အဲ့ pressure ပေးတဲ့အချိန်မှာ Justin Gage pressure ပေးတဲ့အချိန်မှာအီလီယာတိုဘိုရီယာရဲ့ကောင်းတာအဲ့လိုပေါ့ဘဲဝိုင်းညာဝိုင်းလက်သီးတွေထိပြီးတော့ Justin Gage ကြောက်သွားမယ်လို့ကျွန်တော်ကတော့သုံးသပ်မိပါတယ်ဒါကတော့ပွဲလာမှဘယ်လိုလဲဆိုတာကြည့်ရမှာပါဘာပဲပြောအကျိတ်နဲ့ပွဲကောင်းတစ်ပွဲဖြစ်မယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ကိုစီပါဗျ